မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့နိုင်ငံတွင်းမှာကြုံတွေ့နေရတဲ့အခက်အခဲတွေကိုစစ်ကောင်စီထိန်းနိုင်ပြီလားဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါမင်္ဂလာပါကိုကျော်ကဒီနိုင်ငံထဲမှာဖြစ်နေတဲ့ဒီလူထုဆန့်ကျင်မှုတွေကိုဟလာတည်ငြိမ်အောင်လုပ်ပြီးတော့အုပ်ချုပ်ဖို့အတွက်ဒီစစ်ကောင်စီရဲ့ကြိုးပမ်းမှုတွေကအခုချိန်ထိမအောင်မြင်သေးဘူးဆိုတာကိုကျွန်တော်တို့မြင်နေရတယ်လို့ပြောလို့ရတာပေါ့နော်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဟလာဒီကြည့်မယ်ဆိုလို့ရှိရင်လည်းဟလာနိုင်ငံရေးမှာပဲကြည်ကြည်ဟလာစစ်ရေးမှာပဲကြည်ကြည်စီးပွားရေးမှာပဲကြည်ကြည်ပေါ့နော်အကုန်လုံးကဒီအစုပ်ဘက်ကိုတွားနေတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒီကြာရှုံးနေတယ်ဒီဆိုးရွားနေတယ်ဆိုတာကိုပြတဲ့အခြေအနေတွေကိုကျွန်တော်မြင်ရတာပေါ့ဆိုတော့ဒီအခြေအနေတွေကိုသူဘာကြောင့်ခုချိန်ဒီမထိန်းနိုင်သေးတာလဲဟိုထိန်းလို့မရဘူးဖြစ်နေရလဲဒါနဲ့ပတ်သက်ပြီးတော့ရင်ဆုံးစဆွေးနွေးပါအောင်ဟုတ်ကျွန်တော်မြင်တော့မြန်မာအလင်းကျေးမုံဖတ်မယ်ဆိုရင်မနက်ခင်းတိုင်းကျွန်တော်တို့ဖတ်ကြပြီဆိုရင်တော့မြန်မာပြည်ရဲ့အခြေအနေကတည်ငြိမ်အေးချမ်းနေတာကိုကျွန်တော်တွေ့ရတယ်ဗိုလ်ချုပ်ကြီးတွေဖျားသွားတယ်ဆွန့်ကတ်တယ်ပြီးတော့ကန်ဆယ်ဖို့လုပ်တယ်အဲ့ဒါမျိုးတွေပေါ့နော်ဆိုတော့တိုင်းပြည်အခြေအနေကိုတင်ញောင်တိဆောက်နေပြီဆိုတဲ့ဟာမျိုးကိုတော့နိုင်ငံတော်ပိုင်းသတင်းစာတွေမှာကျွန်တော်တွေ့ရတယ်ပေါ့စစ်ကောင်စီပိုင်းသတင်းစာလို့လည်းပြောလို့ရတယ်ပေါ့အဲ့မှာကျွန်တော်တွေ့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်မြင်တာကတော့ပြီးခဲ့တဲ့အပတ်က editorial cartoonist ကနေဆွဲထားတယ်ကာတွန်းဆရာဆွဲထားတယ်ကာတွန်းလေးတစ်ပုဒ်ကိုကျွန်တော်ရင်ပြချင်တယ်ဟုတ်ဆိုတော့ဒီရပေါ့ဆိုတော့ဒီကာတွန်းရဲ့ခေါင်းစဉ်ကတော့အားလုံးနဲ့တူးနေတဲ့ချင်းပေါ့ဆိုတော့သဘောကတော့စစ်ကောင်စီဗိုလ်ချုပ်တွေကဒီမှာရှိတယ်ဒါပေမဲ့ဒီမှာဒီ twin ကိုသူတို့တူးနေတယ် twin ကတော့တယောက်တည်းတဲ့ twin တူးတဲ့ twin တော့မဟုတ်ဘူးပေါ့အားလုံးအတွက်တူးနေတဲ့ twin တန်းနဲ့ချီတဲ့ပြည်သူတွေဘေးမှာကြည်နေတယ်ဒီ twin ကိုသူတူးနေတယ်တိုင်းပြည်ကပို့ပြီးစင်ရဲနဲ့သွားတယ်စင်ရဲတွင်တူးနေတာစင်ရဲနဲ့သွားပြီးသူကလည်း3နှစ်အတွင်းမှာတေချေခဲ့တဲ့သူတွေလည်းတေချေတန်ရခဲ့တဲ့သူတွေလည်းမနေတော့ဘူးဖြစ်နေတဲ့ပြည်တွင်းစစ်ကိုပဲကြည့်မယ်2021အာဏာသိမ်းခြင်းကနေစပြီးတော့ဖြစ်ခဲ့တဲ့အခြေအနေတွေကျွန်တော်ပြန်လေ့လာမယ်ဆိုရင်ဆိုတော့ဒါကိုကျွန်တော်တို့ကနေပြီး editor တွေကနေပြီးတော့အားလုံးနဲ့တူတဲ့ဂျင်းဆိုပြီးတွင်းဆိုပြီးကျွန်တော်တို့ရေးခဲ့တာပေါ့နော်ဆိုတော့ဒါဒီနေ့အခြေအနေကိုတော့အတိုင်းအတာတစ်ခုအထိသင်ဟပ်မယ်လို့ကျွန်တော်တို့ထင်တယ်ဆိုတော့အဲ့ဒါနဲ့စပြီးပြောကြအောင်ဆိုတော့ဒီနေ့ကျွန်တော်တို့ကိုကျော်ကခုနမေးတဲ့မေးခွန်းမှာတင်ကြီးအောင်ထိမ့်သိမ့်နေသလားဆိုတော့ဒီနေ့ကျွန်တော်ဒေါ်လာဈေးဖြစ်နေတဲ့ကိစ္စဒေါ်လာကို4500နဲ့9000ကျော်သွားပြီဆိုတော့ထိုင်းဘတ်ဈေးကိစ္စထိုင်းဘတ်ဆိုရင်ကျွန်တော်တို့တစ်ခါမှမကြားဘူးတဲ့ဈေးနှုန်းတွေကျွန်တော်တို့ကြားရတာဖြစ်တယ်ဒီဘက်ကတော့တသိန်းကိုမြန်မာငွေ2400ဒါအာနာမသိန်းခင်တော့ဈေးနှုန်းပေါ့လေဟုတ်ဒီဘတ်2400ဆိုရင်မြန်မာငွေတသိန်းပေါ့ဒါပေမဲ့အခုကတော့မြန်မာငွေတသိန်းကိုဘတ်950တိထိုးကျသွားတယ်ဒါကတော့စံချိန်တင်အဆိုးအဆုံးအခြေအနေကိုထိုးဆင်းသွားတာပေါ့နော်တော်တော်ကိုဆိုးဆိုးဝါးဖြစ်သွားတဲ့အခြေအနေ2021ကဆိုပဲဈေးလေ2021အာနာမသိန်းခင်ကာလတော့ဆိုရင်မြန်မာကျပ်တသိန်းရဖို့ဆိုလို့ရှိရင်ဘတ်2500 2400ဝန်းကျင်ပေးရတာပေါ့နော်ဆိုတော့အခုကတော့ဘတ်950အထိထိုးကျဆိုတော့ငွေကြေးဈေးကွက်ကမတည်မငြိမ်ဖြစ်တယ်မထိန်းနိုင်ဘူးဆိုတာတွေ့ရတယ်အဲ့ဒါနှစ်စဉ်တွေ့ရတယ်ဒါပေမဲ့အခြေအနေကအဆိုးဆုံးအခြေအနေတစ်ခုရောက်နေပြီလို့ပြောကြတယ်ဟာလားတစ်ချိန်တည်းမှာကျွန်တော်ကုန်စည်နှုန်းကိစ္စတွေကျွန်တော်ပြောတယ်အခြေခံလူတန်းစားတွေရဲ့ဒီဈေးနှုန်းကိစ္စတွေကျွန်တော်ဆွေးနွေးခဲ့ကြတယ်အဲ့ဒီဆွေးနွေးခဲ့တာကျွန်တော်3နှစ်ရှိပြီဒါပေမဲ့အခြေအနေတွေပိုကောင်းလာလို့ကျွန်တော်တို့ရဲ့ဟာပြန်ကြည့်မယ်ဆိုရင်အခြေအနေတွေပိုဆိုးလာတာကိုပဲတွေ့ရတယ်အဲ့ဒါကိုလည်းပြည်သူလူထုကနေပြီးတော့ခါးစီးပြီးခံနေတယ်အဲ့လိုခါးစီးပြီးခံနေတဲ့ဟာကိုပဲဟာလားစစ်ကောင်စီကလွန်ခဲ့တဲ့2နှစ်3နှစ်4နှစ်လွန်ခဲ့တဲ့နှစ်20မှာဒါကိုပဲသူတို့မြင်ငယ်ပြီးသားဖြစ်တယ်မြန်မာစစ်တပ်အနေနဲ့မြန်မာစစ်ကောင်စီအနေနဲ့မြန်မာစစ်အစိုးရအနေနဲ့ဒါတွေပဲပေးပြီးကျင့်ပေးကြသလားဆိုတာမျိုးလဲစဉ်းစားကြည့်ရမယ့်အချိန်ပေါ့လေဒီနေ့ဆိုရင်နာရှေယောဂတဲ့မြန်မာပြည်မှာရှိတယ်အများကြီးရှိတယ်ရန်ကုန်မှာလည်းရှိတယ်နယ်တွေမှာလည်းရှိတယ်အဲ့ဒီသူတွေအတွက်ကိုမှားတဲ့ဆေးတွေအရင်တော့မှားလို့ဝယ်လို့လွယ်ကူခဲ့ပေမဲ့ဒီနေ့ဒီချိန်မှာအခက်အခဲတွေအများကြီးရှိနေတယ်ဆိုတာကျွန်တော်တို့တွေ့ရတယ်အဲ့ဒါကျွန်တော်တို့ရင်တော့စစ်ကောင်စီနဲ့ရင်တော့စစ်တပ်နဲ့ပေါင်းစားခဲ့တဲ့ခရိုနီတွေတထေးကြီးတွေအစဟာလာဟိုဘက်ခြေလန်ဒီဘက်ခြေလန်ပြင်ထားတာတွေကျွန်တော်တို့တွေ့ရတာရှိတယ်မြတ် one foot in one foot out သွားကြနေတဲ့အခြေအနေကိုကြည့်နေရတဲ့ကိစ္စဘာ
ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံရဲ့စီးပွားရေးကိုဘယ်သူကထိန်းချုပ်လဲလို့မေးကြမယ်ဆိုရင်မြန်မာနိုင်ငံရဲ့စီးပွားရေးကိုထိန်းချုပ်နေတဲ့သူကလက်တဆုပ်စာစစ်ဗိုလ်ချုပ်တွေပဲဖြစ်တယ်အဲ့ဒီစစ်ဗိုလ်ချုပ်တွေကမြန်မာပြည်ရဲ့ economy ကိုစီးပွားရေးကိုနားလဲသလားကျွန်တော်လည်းနားလဲတာမဟုတ်ဘူးဆိုတော့အဲ့ဒါကကျွန်တော်တို့အပြင်ကလည်းဆွေးနွေးခဲ့မှုပါတယ်မြန်မာပြည်ရဲ့အခြေအနေကမြန်မာပြည်ရဲ့စီးပွားရေးအခြေအနေဘာလို့ဆိုးဝါးနေခဲ့တယ်ဒီနေ့ဒီအချိန်ထိ1962ကနေအခုထိကိုကျွန်တော်ပြောတာပါဘာကြောင့်လဲဆိုတော့ uniform ဝတ်ဗိုလ်ချုပ်တွေဝင်ပြီးတော့ချဲလဲနေလို့ပဲဖြစ်တယ်လို့ကျွန်တော်ကအမြဲတမ်းသုံးသပ်ပါတယ်ဘေးအင်းချင်းနိုင်ငံတွေမှာအာဏာသိမ်းနိုင်ငံအာဏာခဏခဏသိမ်းတဲ့နိုင်ငံတွေရှိပါတယ်ဒါပေမဲ့စီးပွားရေးကိစ္စတွေစီးပွားရေး policy နဲ့ပတ်သက်တဲ့ကိစ္စတွေမှာ technocrat တွေ bureaucrat တွေကပဲပညာရှင်တွေကပဲဝင်ပြီးတော့စီးပွားရေးပညာရှင်တွေကပဲဝင်ပြီးတော့ချဲလဲတာဆုံးဖြတ်တာတွေရှိပါတယ်အာဏာသိမ်းတဲ့သူတွေကနေပြီးဝင်ပြီးချဲလဲတဲ့ဟာမျိုးကနေတာကျွန်တော်တို့တွေ့ရတယ်ဒါမြန်မာပြည်မှာတော့သူတို့ကပဲစိုးမိုးချဲလဲအုပ်ချုပ်ထားတာကိုကျွန်တော်တို့တွေ့ရဒီနေ့ဒီချိန်ထိပါပေါ့နော်အဲ့ဒါကိုတွေ့ရတယ်ဖြစ်ပါတယ်ဒီစီးပွားရေးဘက်မှာမဟုတ်တယ်မကဘူးပေါ့လေဒီစီးရေးဘက်မှာကြည့်မယ်ဆိုလို့ရှိရင်လည်းလက်ရှိအခြေအနေကစစ်တပ်ကတော်တော်လေးကိုအခြေအနေရိုင်နေသွားတာကိုကျွန်တော်တွေ့ရတယ်ဘာလို့လဲဆိုတော့အခုကချင်ပြည်နယ်ထဲမှာဖြစ်နေတဲ့ဒီစစ်မျက်နှာမှာကြည့်မယ်ဆိုလို့ရှိရင်လည်းစခန်းတွေကိုတစ်ခုပြီးတစ်ခုဝင်ကောက်သွားတဲ့အခြေအနေမျိုးအလွယ်တကူလက်လွတ်နေရတဲ့အခြေအနေမျိုးကိုကျွန်တော်တွေ့ရတယ်ရခိုင်မှာဆိုလို့ရှိရင်လည်း AA ကပြည်နယ်ရဲ့တဝက်လောက်ကိုသိမ်းလိုက်ပြီလို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ဒါတွေကဒီစီးရေးဘက်မှာလည်းအခြေအနေမကောင်းလို့ပြောလို့ရတာပေါ့နော်ဆိုတော့စီးပွားရေးဘက်မှာလည်းအခြေအနေမကောင်းစီးရေးဘက်မှာလည်းအခြေအနေမကောင်းဒီလိုပြောလို့ရတာပေါ့နိုင်ငံရေးကတော့ဘာမှမကောင်းဘူးပေါ့ဒါပေမဲ့ခုနကျွန်တော်ပြောသလိုပဲမြန်မာပြည်ရဲ့အခြေအနေကောင်းမကောင်းသိချင်တယ်ဆိုရင်တော့ကျင်းမုံနဲ့မြန်မာလည်းဖမ်းမယ်ဆိုတာမျိုးပေါ့ဆိုတော့အခုစစ်တပ်အတိုင်းဝိုင်းကလည်းပြောနေတာကအခုတိုင်းသားနယ်တွေမှာဖြစ်နေတဲ့ကိစ္စတွေမှာသူတို့ဘက်ကသူတို့ကိုသူတို့ဖြည့်သိမ့်တဲ့အနေနဲ့ပြောနေတာတော့ဒါခွာစစ်ပေါ့သူတို့ကိုသူတို့ခွာစစ်လို့ပြောတယ်ဒါခွာစစ်လို့သူတို့ပြောတယ်ပေါ့သူတို့တိုင်းသားနယ်တွေမှာသူတို့စုပ်ပေးနေတာဒါတိုက်စစ်လည်းမဟုတ်ဘူးခံစစ်လည်းမဟုတ်ဘူးသူတို့ခွာစစ်လို့ပြောတယ်ပေါ့နော်ဆိုတော့ဒါတွေကမြန်မာပြည်မှာတကယ် on the ground လက်တွေ့အခြေအနေမှာကြည့်မယ်ဆိုရင်တော့စက်ကောင်စီကကြုံတွေ့နေရတဲ့အနေအထားဘေးကျန်နံတက်လို့ကျွန်တော်တို့ပြောလို့ရတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲသူကဒီအနေအထားကနေထွက်ဖို့သူကအစဉ်တစိုက်စ조사နေတယ်ဆိုတော့ကျွန်တော်မမေ့ဘူးလို့လိမ့်မယ်ထင်တယ်ဒီအမေရိကန်နိုင်ငံမှာပြုလုပ်ခဲ့တဲ့အာဆီယံနဲ့အမေရိကန်ဒီဆွေးနွေးပွဲမှာဒီမြန်မာအရေးနဲ့ပတ်သက်ပြီးပြောဆိုသွားတာရှိတယ်အဲ့ဒါတော့ဒီမြန်မာနိုင်ငံမှာစစ်ကောင်စီအနေနဲ့ဒီဖမ်းဆီးထားတဲ့နိုင်ငံရေးကျင်းသားတွေလွှတ်ပေးဖို့နဲ့ဒီအကြမ်းဖက်မှုတွေချက်ချင်းရပ်ဖို့ဆိုတဲ့ကိစ္စတောင်းဆိုသွားတာရှိတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပေးပါအောင်ပေါ့ဟုတ်ကဲ့ဒီ US ကနေပြီးတော့စစ်ကောင်စီကိုတောင်းဆိုတဲ့ချက်နှစ်ချက်ပေါ့လားတစ်ကတော့နိုင်ငံရေးအကျဉ်းသားတွေလွှတ်ပေးဖို့နံပါတ်2ကတော့အကြမ်းဖက်မှုတွေဘုံကျဲနေတာလူတက်နေတာတွေမီးရှို့နေတာရပ်ဖို့ကိစ္စပေါ့နော်ဟိုအာဆီယံ US အစင်းမြင့်ကိုယ်စားလှယ်တွေ့ဆုံပွဲမှာတွေ့ဆုံပွဲက DC မှာလုပ်ခဲ့တာ Washington DC မှာလုပ်ခဲ့တာဖြစ်တယ်ဆိုတော့မြန်မာကိုယ်စားလှယ်ကိုအကန့်ကွက်ဖဲနဲ့ပေးတက်ခိုင်းတယ်မြန်မာကိုယ်စားလှယ်ဆိုတာကတော့ Washington DC မှာထိုင်တဲ့မြန်မာတန်ယုံကကိုယ်စားလှယ်ကိုပြောတာပေါ့ပေးတက်ခိုင်းတယ် US ကိုယ်တိုင်လည်းမကန့်ကွက်ဘူးဒါပေမဲ့အဲ့မြန်မာကိုယ်စားလှယ်ရှိတဲ့ပွဲမှာတော့သူလိုချင်တဲ့သူ့ရဲ့တောင်းဆိုချက်ကိုသူတင်ပြခဲ့တယ်ပေါ့နော်ဒါထူးခြားမှုတစ်ခုလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်တခြားသူတွေမသိနိုင်တဲ့ထိတွေ့မှုတွေရှိနိုင်တယ်လို့တချို့ကတော့သုံးသပ်တာရှိနိုင်တယ်ပေါ့လေဘာကြောင့်လဲဆိုတော့ဒီအရင်တုန်းကတလားနှစ်လအတွင်းမှာပဲရန်ကုန်မှာရှိတဲ့ American တန်ယုံနဲ့စကားစားနေကြတဲ့မှာဒီ low level ပေါ့နော်အဆင့်နှိမ့်အရာရှိတွေကြားမှာတွေ့ဆုံမှုတွေရှိတယ်တွေ့ဆုံမှုတွေမှာဒါတွေပဲပြောခဲ့တယ်ဆိုတဲ့ဒီအချက်အလက်တွေပဲဆွေးနွေးခဲ့တယ်ဆိုတဲ့သတင်းစကားတွေပေါ်ထွက်ခဲ့တာဖြစ်တယ်ဘာပဲဖြစ်ခဲ့ကျွန်တော်ထင်တယ်မြန်မာပြည်မှာတော့နံပါတ်1နိုင်ငံရေးအကျဉ်းသားလွတ်ပေးရမယ့်ကိစ္စရယ်နံပါတ်2အခုရှိတဲ့အကြမ်းဖက်မှုတွေနဲ့ဟာလားရွာတွေကိုမိရှို့ဘုံကျဲတဲ့ကိစ္စတွေဒါတွေကိုတော့ရက်ခံရမယ်ဒါရက်မှာတော့အမှန်ပဲပေါ့နော်နောက်ဆုံးတစ်ချက်ကတော့ဘယ်သူမှမပြောတဲ့အချက်တစ်ချက်တော့ရှိမှာပေါ့ဘာလဲဆိုတော့လက်ရှိစစ်ကောင်စီရဲ့ဥက္ကဋ္ဌဗိုလ်ချုပ်ကြီးမင်းအောင်လှိုင်ထွက်ပေးရမှာဆိုတဲ့ကိစ္စပဲသူရှိနေရင်အခုဟာလားဆွေးနွေးမဲ့ကိစ္စတွေဟာဖြစ်လာဖို့မရှိဘူးဆိုတဲ့အချက်ပေါ့နော်အဲ့ဒါတော့ American ဘက်ကမပြောတာတော့ကျွန်တော်တွေ့ရတော့သူတို့တော့ဒီထွက်ဖို့အချိန်အခါကောင်းပဲလားပေါ့ကျွန်တော်တော့မထင်ဘူးဒါပေမဲ့ကျွန်တော်ပြောချင်တာကအချက်နှစ်ချက်အပြင်တစ်ချက်တောင်းဆိုဖို့လိုနေတယ်လို့ကျွန်တော်ပြောတာအဲ့ဒါဘာလဲဆိုတော့
ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ထွက်ပေးရမှာဆိုတဲ့ကိစ္စပေါ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်တယောက်တည်းမဟုတ်ဘဲနဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့သူတစ်ဖွဲ့လုံးထွက်ပေးရမှာဆိုတဲ့ကိစ္စပေါ့အဲ့နောက်ပိုင်းကျမှလမ်းစားတယ်ပို့ပြီးပွင့်လာနိုင်တယ်ကျွန်တော်လည်းမသိဘူးပြောဖို့တော့ခက်ပါတယ်ကျွန်တော်အဲ့လောက်ထိကျွမ်းကျင်တယ်ကျွန်တော်အဲ့လောက်ထိသိနိုင်တဲ့ကြားမြင်ပေါက်တဲ့သူလည်းမဟုတ်ဘူးเนาะဆိုတော့အကြမ်းဖက်မှုတွေရပ်ဖို့တော့အကျဉ်းသားတွေလွတ်ဖို့တော့ဖြစ်လာနိုင်တယ်အနာဂတ်မှာဒါဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဆက်ပြီးအုပ်ချုပ်ဖို့ဆိုတာမဖြစ်နိုင်ဘူးလို့ကျွန်တော်ပြောလို့ဖြစ်တယ်အခုကတော့ဒီခုနလိုအဖက်ဖက်ကကြာရှုံးနေတယ်စုပ်ယုပ်နေတဲ့အခြေအနေကိုရှိတယ်ဆိုပေမဲ့စစ်တပ်ကတော့စစ်ကောင်စီကတော့ဟလာဒီသူတို့အုပ်ချုပ်နိုင်ဖို့အတွက်ကိုတော့အမြဲကြိုးစားနေတော့ကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒီမှာဒီအခုလက်ရှိအခြေအနေရဆိုလို့ရှိရင်ဘလို့သူထွက်ပေါက်မျိုးဘလို့လမ်းကြောင်းမျိုးရှိနေမလဲပေါ့ဒီသူဆက်အုပ်ချုပ်ဖို့ကြိုးပမ်းမှုလမ်းကြောင်းပေါ့လေသူကတော့ကျွန်တော်မြင်တာတော့ပြည်သူလူထုကိုဘလို့ထပ်ပြီးဖိနှိပ်ထားမလဲဆိုတော့ mechanism ပဲသူကသုံးတယ်လို့အခုလည်းဖိနှိပ်နေရပဲအဲ့ mechanism ပဲသူကဆက်သုံးတယ်လို့ပဲကျွန်တော်ထင်တယ်သူဘာသူက short မဲ့သူမဟုတ်ဘူးအဲ့တော့ကျွန်တော်တို့ပြောနေတဲ့ဒီ union တွေကဖားလို့ပေါ့နော်သူကအပူရှင်တစ်ပြေးနဲ့မြင့်ပြီးတော့အဲ့လိုမျိုးအုပ်ချုပ်လာခဲ့တာပေါ့နော်အရင်ခေတ်တည်းကလည်းဒီလိုပဲစ조사ခဲ့တာကျွန်တော်တို့တွေ့ရတယ်အခုချိန်မှာသူ့ဘက်က short မယ်ဆိုတာမျိုးကျွန်တော်တို့မတွေ့ရသေးဘူးသူမှအခုဖြစ်နေတဲ့ငွေစင်းသုံးကိစ္စအစသူကစေမီယုံနဲ့ပဲသူကကုဖို့စ조사တာကိုကျွန်တော်တို့တွေ့ရတယ်နောက်တစ်ခါထပ်ပြီးတော့အရင်စိတ်ဝင်စားဖို့ခေါင်းတစ်ခုရှိတယ်ဒီနေ့ဒီချိန်ဒီထွက်ပေါက်ကိစ္စကိုပြောမယ်ဆိုရင်ထွက်ပေါက်ကိစ္စကိုစ조사တဲ့အခါမှာစစ်ကောင်စီရဲ့အကြီးအကဲတွေကအစဟာလာအကြမ်းမြင်ရတဲ့ပုံကိုယ်တွေရှေ့ပြဟောနိုင်မဲ့ပုံကိုယ်တွေကိုအတင်းရှာပြီးတော့ဒီထွက်ပေါက်ကနေဘယ်လိုထွက်အောင်လဲဆိုတာစ조사နေတဲ့သတင်းတွေကိုပဲကျွန်တော်တို့ကြားရတယ်အခုရန်ကုန်မှာဆိုရင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဗိုလ်ချုပ်ကြီးရာပြည့်သူတို့တွေကအစဟာလာသူတို့နှိမ့်စဉ်အပတ်စဉ်တွေ့နေတဲ့သူတွေကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင် political consultant တွေ political advisor တွေမဟုတ်ဘဲနဲ့ကြားမြင်ပုံကိုယ်တွေပဲဖြစ်နေအောင်ကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ကဒါဒီ editorial talk မှာတိုင်းပြည်ရဲ့အခြေအနေဒီလိုရှိနေတယ်စစ်ကောင်စီကဒီလိုအခြေအနေကိုစိုက်နေလို့ပြောနေတော့လည်းပဲစစ်ကောင်စီကတော့ဒီနေ့စစ်ကောင်စီဗိုလ်ချုပ်ကြီးတွေကိုယ်တိုင်ကဒီနေ့ဒီချိန်မှာခုနအကြမ်းမြင်ရပုံကိုယ်တွေနဲ့တွေ့ပြီးတော့တိုင်းပြည်ရဲ့လက်ရှိကြုံနေရတဲ့ပြဿနာကိုဘယ်လိုဖြေရှင်းရမလဲသူတို့လက်ရှိအာဏာတည်မြဲရေးကိုအဓိကထားပြီးတော့ဘယ်လိုဆက်နေရမလဲဆိုတော့သူတို့ကဆွေးနွေးတိုင်ပင်နေတာပုံများတယ်လို့ပဲကျွန်တော်သိရှိထားတယ်အဲ့လိုပဲကျွန်တော်သုံးသပ်ပါတယ်ဟုတ်ကဲ့ကောင်းဆိုကျေးဇူးတင်ပါတယ်ကျေးဇူးပါပဲကိုကျော်က